nó đi cả là mà nó lu tao mới nó cho nó chỉ để khám á nó phải ai chỉ rồi cho mà nó lu đi ăn luôn nó tao mới mà nó cho nó thì phải ai tôm biểu trên nó phải ai sẽ gặp biểu trên nó phải ai cái nó thì nó tập kết la này nó cho nó chỉ mai bùa mà nó phải ai cái tôm biểu trên khăn trên này nó phải ai cái lu trên nó chỉ mà áp nó cho nó áp nóมีตัวtrên này số bị rồi nó lu đi ăn luôn mà nó cho nó nhiều lên này cả là phi bài đó đi đây nó phải ai cái nhiều lên chính này nó tất cái cao này áp phi bài nó cho nó chỉ tại mà đi lu phải ai cái tăng ta trên nó phải ai cái nhiều lên trên nó phải ai cái cho nó chỉ mà nó tôm biểu phu nhân tuệ nó cho nó chỉ mà lu trên này nó cho nó sẽ cắt trên này số đấy nó phải ai tôm biểu trên nó tăng ta đấy áp cái tăng mà nó cao này áp phi đấy nó cho nó đã chọn nó cho nó đi cái này nhà mà nó cho nó phải trong cái bài trên này rồi chứ phải ai nhỉ anh lôi phu nhân tuệ nó phải ai nhỉ nó lu đấy khỏi nó lu đi khỏi nó bây giờ lu đi khỏi đấy nó ta cho đó tụi mình nè nó cho nó chỉ mà này ha cho nó chỉ mà nó ba mà lên một tí vu nó chán sao lên nhà một tí vu nó pin nhà lên cái lao chim một tí vu nó số bị đó cũng mà nó ăn nghe đấy nó cho nó chỉ mà ba món nó ta vu nó số bị đó cái lúc ăn nghe đấy tụi mình nhớ rồi xí đặc biệt mẹ phải nhớ gì mà cái lúc không cố đi nó cho nó chỉ mà ăn nghe bài nó đi khoa mà xí vào vu nó có cao một biểu tại bảo số liệu tụi mình phải nhớ cái atom biểu để phải nó lưu đi thiên thà đấy bao gồm nó ta sẽ cái này này tụi mình lấy phải nhớ cái atom biểu đó phải nhớ gì mà nó cho nó chứ mà nó sẽ cái chuyện này nó bao nhiêu này số biểu đó nó phải nhớ cũng nhiều lên này phải nhớ cái atom biểu chỉ một nhiều lên này tụi mình lấy nó phải nhớ gì mà chỉ mà số atom biểu này là phải bảo Hallelujah amen nó đi đến mà mấy sự tiếng Hàn bello ở trên đi mà bé xí nó cho nó chứ mà rồi xem mà cho nó chứ mà cái rồi xem rồi nó chẳng sao lên mà phát này bu nó có rồi lên mà biến sinh này bu nó có rồi lên nam lên bu đi luôn nó cho nó bốc rồi xí trong xí này đặc biệt mẹ phải nhớ cái tiếng của chỉ mà sao tông biểu này đi đấy Hallelujah amen phải nhớ cái nó biểu rằng phải nhớ cái cho nó chứ mà tông biểu này đi đấy rồi biểu Hallelujah amen amen tiếng quân khai này tay tiếng phải nhớ nó sang cái tay đi cái nhà mà phải nhớ cái nó tiếng của nó chỉ mà sao tông biểu mà phải Hallelujah Hallelujah nó celebrate cho nó biểu nhiều lên amen Hallelujah hôm nay nó cho nó ấy số này nó cho nó chán sa từ qua nó phát triển này nó paramaso này Korinto orosa paramasa kanjite nó apa nghe nó sẽ cho anh biết nó cho nó có được phát triển như vậy thì mà bài diễn chắc là rồi xin tích có kanjite nó apa nghe nó sẽ cho anh biết nó cho nó chỉ để làm á nhiều cô đó tên nó cũng khó là một chuyện chẳng ya có sinh sinh ra lo khó là một đó tu đâu đi lo cái nhà sĩ âm nhạc mà ba thiên sa đó lưu ji âm nhạc mà ba mình âm nhạc này phía đó tu âm nhạc mà ba bà sẽပြောလဲဆိုတော့ဖယားတခင်ဒီပညာရှိတို့ကိုရှက်ကြောက်စေခြင်းကလောကီအရာ၌မိုက်မဲသောသူတို့ကို၎င်းရွေးကောက်တော်မူပြီးအစွမ်းတတိရှိသောသူတို့ကိုရှက်ကြောက်စေခြင်းကလောကီအရာ၌အာနေသောသူတို့ကိုရွေးကောက်တော်မူပြီးမြတ်သောသူတို့ကိုရှက်ကြောက်စေခြင်းကလောကီအရာ၌စင်ရသောသူမရေရာသောသူရုပ်သောသူတို့ကိုရွေးကောက်တော်မူ၏ထို့ကြောင့်ဖယားခင်ရှိ၌အဘယ်သူမြဝါကြွားเสียအကြောင်းမရှိဟောကျွန်တော်ခုနဖတ်သွားတဲ့ကျမ်းပိုက်တွေအားလုံးတေချာချာမလို့ကျွန်တော်ယုံကြည်တယ်ဖယားရှင်ကလူတွေခေါ်တယ်နော်ပညာရှိလည်းခေါ်တယ်နော်ကျွယ်ဝတဲ့သူတွေလည်းခေါ်တယ်နော်ဖယားရှင်ကခေါ်တဲ့နော်လူအမျိုးမျိုးရှိတယ်နော်လူတိုင်းကိုခေါ်တယ်ဟိုတတိတွေလည်းခေါ်နိုင်တယ်တတိတွေလည်းဖျားအသုံးပြုနိုင်တယ်စင်းရတဲ့သူတွေလည်းအသုံးပြုနိုင်တယ်အားငယ်တဲ့သူတွေလည်းဖျားအသုံးပြုနိုင်တေချာတော့ဗာဒီကျမ်းပိုက်မှာကျွန်တော်ဖတ်ခြင်းအဖြစ်ဖယားရှင်ကလူတိုင်းကိုခေါ်တယ်ဆိုတာကျွန်တော်မြင်ရတယ်ဟာလေလုယာအာမင်ဖယားကလူတိုင်းကိုခေါ်တယ်တင်းကိုလည်းခေါ်တယ်ကျွန်တော်ကိုလည်းခေါ်တယ်တတိကိုလည်းခေါ်တယ်စင်းရတဲ့သူလည်းခေါ်တယ်နာမင်ကြီးတဲ့သူလည်းခေါ်တယ်နာမင်နော်မထင်ရှားတဲ့သူလည်းဘုရားပြန်ခေါ်တယ်ဟာလေလုယာဟာလေလုယာတေချာတာကတော့ဘုရားရဲ့ခေါ်ခြင်းလူတိုင်းမှာရှိတယ်သင်မှာရှိတယ်ကျွန်တော်မှာလည်းရှိဟာလေလုယာဟာလေလုယာ
nó cho nó sẽ là bị đó nó về mà chỉ là số gì young khăn chim nè young green khăn chim nè mà young green khăn chim nè mà nó cho nó ba trăm nhiều thế là số gì Yeshua Cana Galilee bị Cana nữa mà mình là sang với mà tôi khám mà đi nhà mà ba nhiều thế là số gì mình là sang với mà lúri ko ek tham phu yan tuệ sabi ko vare tania pi no lúri ek tham phu yan tuệ no lúri la de no di ming la sang với mà lúri la de kham ma ek tham phu yan tuệ no sabi lúri chui sia no ek tham sia ma shi yo no khu khe so lo shin no la phei yi ba ri bo no mo ne la phei yi phi phi me no a chu yi no phi me tu lo ke ma no tu lo sabi yi ko tong ne di ya ne tu lo no ek khan ne kha ma da bi me phit chin no sabi yi kong wa hallelujah sabi yi kong ne kha ma ba phit le so lo shin no Maria pyo Yesu si ma ko ro ta khu khu lo ba hallelujah ကျွန်တော်ရဲ့တက်တာထဲမှာနော်ကျွန်တော်ရဲ့ပြင်ဆင်မှုတွေကနော်ကျွန်တော်ရဲ့လှုပ်ဆောင်တဲ့အရာတွေကတခါတလေမှာမပြည့်စုံတဲ့အရာတွေရှိကောင်းရှိနိုင်ဒီပွဲအတွက်နော်ဒီအစီအစဉ်အတွက်နော်ကျွန်တော်ပြင်ဆင်ထားတယ်အကောင်းဆုံးပြအောင်ကျွန်တော်ပြင်ဆင်ထားတယ်ဒါပေမဲ့အကောင်းဆုံးတော့စူးစမ်းထားတာပဲပြင်ဆင်ထားတာပဲစီစဉ်ထားတာပဲဒါပေမဲ့အကောင်းဆုံးမဖြစ်လာဆိုတော့ကျွန်တော်တခါတလေမှာကျွန်တော်ဘဝရဲ့နော်ပြင်ဆင်မှုတွေကနော်အကောင်းဆုံးမဖြစ်လာဘူးနော်ထင်တော့အကောင်းဆုံးမဖြစ်လာဘူးမျောလင်းထားတဲ့အတိုင်းနော်ကြံစည်ထားတဲ့အတိုင်းမဖြစ်လာတဲ့အခြေအနေတိုင်းမှာကျွန်တော်ကနော်တတိထားရမှာကပါလဲဆိုတော့စိတ်ဓာတ်မကြဖွင့်တဲ့လိုအပ်တယ်စိတ်မပြတ်ဖွင့်တဲ့လိုအပ်တယ်နော်ကျွန်တော်နော်ဒီမှာလဲနော်ကျွန်တော်ကျမလဲနော်ဖခင်အသုံးပြုခွင့်အတွက်နော်ကျွန်တော်စက္ကန့်တွေများစွာရှိမှာပါနော်စက္ကန့်တွေနော်မပနော်ကျွန်တော်ကျမမစက္ကန့်မိဘူးဆိုလို့ရှိရင်လည်းဒီညမှာတင်စက္ကန့်ဖွင့်နေဖြစ်တယ်ဟာလေလုယာဖခင်ကတင်းကိုအသုံးပြုချင်တာဖြစ်ပါတယ်ဟာလေလုယာနော်ဒီမှာကျွန်တော်စက်ကြည့်တဲ့အခါမှာနော်ကျွန်တော်ကျမ်းစာထဲမှာယေရှုကအမှုပြုဖွင့်တဲ့စပြီးတော့အချိန်ယူတယ်ယေရှုကအလုပ်လုပ်ဘာလို့ခိုင်းလဲဆိုလို့ရှိရင်မြေအိုးမှာရေအိုးမှာယေရှုကဘာလို့ခိုင်းလဲဆိုတော့တကယ်တမ်းတော့လိုအပ်တာပါလေစပည့်လိုအပ်နေတာလူတွေရဲ့စိတ်ကိုချီနှံ့စေဖွင့်အတွက်စပည့်လိုအပ်နေတယ်ဒါပေမဲ့ယေရှုကဘာလို့လဲဆိုတော့သူတို့ရဲ့နော်အဲ့ခံတဲ့နေရာမှာနော်သူတို့ရဲ့နော်ခြေထောက်တွေဆေးပေးတဲ့နော်ရေတွေထားတဲ့နေရာဖြစ်တဲ့နော်ရေအိုးဒီနေရာမှာဘာလို့ခိုင်းလဲဆိုတော့ယေရှုကရေဖြစ်ခိုင်းတယ်ဟာလေလုယာဒီမှာကျွန်တော်အရေးကြီးတာပါလဲဆိုလို့ရှိရင်ဖယားခင်ကအမှုပြုဖွင့်အတွက်ဖယားခင်အသုံးပြုဖွင့်အတွက်ရွေးချယ်ခံရတဲ့သူလည်းပြည်သူလဲဆိုတော့တပည့်တော်တွေမဟုတ်ဘူးယေရှုနောက်လိုက်တယ်မဟုတ်ဘူးဒီနေရာမှာအသုံးခံတဲ့သူတွေဖယားကြီးအသုံးပြုတဲ့သူတွေကဘယ်သူတွေလဲဆိုလို့ရှိရင်အစေခံပြီးဖြစ်ပါတယ်ဟာလေလုယာကျွန်တော်ကျမ်းစာထဲမှာကျွန်တော်ကြည့်တဲ့အခါမှာယောဟန်ခန်းကြီးနှစ်မှာအပိုင်ငယ်ကိုမှာပွဲဟုတ်ဒီစပည့်ရဖြစ်တော်ရေကိုမြင်းဆန်း၍ထိုရေကိုခတ်တော်အစေခံတို့ဒီစပည့်ရကိုအဘယ်မှာရသည်ကိုတိတော်လဲပွဲဟုတ်ဒီမတိတော်ကြောင့်မင်္ဂလာဆောင်လူလင်ကအတန်ကိုလွတ်၍ဆိုဒီမှာဘာမြင်ရလဲဆိုလို့ရှိရင်ယေရှုကတပည့်တော်တွေနော်တပည့်တော်တွေကိုမခိုင်းမဲ့နဲ့အစေခံတယ်နော်ယေရှုနောက်လိုက်အစစ်မရောက်မဟုတ်ဘူးနော်ဒီပွဲမှာနော်စီစဉ်နဲ့နော်ပွဲကိုစီစဉ်နဲ့နော်အိမ်မှာရှိတဲ့အစေခံတွေကိုစေခိုင်းတယ်ဟာလေလုယာမိတ်ဆွေတခါဒီမှာနော်ကျွန်တော်တို့ကလေဘယ်လိုထင်တတ်လဲဆိုတော့အမှုတော်ဆောင်နေပဲဖခင်အသုံးပြုမှာပဲဖခင်နောက်နော်တကယ်လိုက်နေတဲ့သူတွေမှာနော်ဖခင်ကျအသုံးပြုမယ်လို့ကျွန်တော်ထင်တတ်ကြဒါပေမဲ့ဒီနေရာမှာကျွန်တော်ကြည့်တဲ့အခါမှာအစေခံတွေကိုလည်းနော်ဘာမှမဟုတ်တဲ့လူတွေအတိမမပြုတ်တဲ့သူတွေကိုလည်းယေရှုခရစ်တော်ဘုရားကအသုံးပြုတယ်ဆိုတာမြင်ရတယ်မိတ်ဆွေကိုယ့်ရဲ့အခြေအနေကိုမကြည့်ပါနဲ့ဖခင်က
တင်းကိုအသုံးပြုနိုင်တယ်ဆိုတော့ယုံကြည်ခြင်းမျှော်လင့်ခြင်းတင်တာစန္ဒရှိမယ်ဆိုလို့ရှိရင်ဒီရီအိုးမှာရီဖြည့်ဖို့အတွက်တင်ကစန္ဒရှိမယ်ဆိုလို့ရှိရင်ဘုရားခင်တင်းကိုအသုံးပြုနိုင်တာဖြစ်ပါတယ်ဟာလေလုယာဒီအဖြစ်ပြမှာကျွန်တော်တို့နော်ကျွန်တော်ကောင်းလို့ချက်အချုပ်နော်ကျွန်တော်ယူလာတယ်ဗာလဲဆိုလို့ရှိရင်ဘုရားခင်ကနော်ကျွန်တော်အသုံးပြုစေချင်တယ်ဆိုလို့ရှိရင်နံပါတ်1ဘုရားခင်တင့်ကိုလွယ်ကူစွာနဲ့ခေါ်လို့ရတဲ့နေရာမှာသင်ရှိခွင့်နဲ့လိုရတယ်။ဘာကြောင့်လဲဆိုတော့ဒီအဖြစ်ပြမှာနော်ကျွန်တော်ပါဝင်ခြင်းနဲ့နော်ဘုရားကြီးအသုံးပြုတဲ့သူဖြစ်ခြင်းနဲ့ဒါပေမဲ့နော်သင်ကအသုံးပြုခြင်းနဲ့သူနော်ဖြစ်ခြင်းနဲ့ဆိုလို့ရှိရင်တော့ဒီပွဲမှာတော့လာခွင့်တလို့ရတယ်။ဘုရားအလုံးလုံးမဲ့နေရာမှာတော့သင်နေခွင့်တလို့ရတယ်။နော်ယေရှုကဒီမင်္ဂလာဆောင်ပွဲမှာအမှုပြုခြင်းတာဒါပေမဲ့သင်ကဟိုးနောက်ထပ်နော် shopping တွေတွားနေလို့မရဘူး။နော်တခြားတောထဲမှာတွားနေလို့မရဘူး။ကိုတွားခြင်းတဲ့နေရာမှာတွားနေလို့မရဘူး။ဘုရားအသုံးပြုတဲ့နေရာမှာသင်နေခွင့်တလို့ရတယ်။ဟာလေလုယာမိတ်ဆွေတင်နော်တင်အခုချိန်မှာတင်အလုတ်ထဲမှာရှိရင်ရှိလိမ့်မယ်တောထဲမှာရှိရင်ရှိလိမ့်မယ်သူများမသိတဲ့နေရာမှာရှိရင်ရှိကောင်းရှိနိုင်တယ်နောက်တစ်ခုတင်ကိုလူတွေမသိဘူးဖြစ်ကောင်းဖြစ်နိုင်ဒါပေမဲ့ယေရှုအတင်ကိုသိဟာလေလုယာတင်အစီကံခြင်းနဲ့နှလုံးသားပြားကန်မြင်ဟာလေလုယာနောက်တစ်ချက်ယေရှုအစီကံကိုခေါ်တင်ကဖခင်ရဲ့ခေါ်တောင်းတင်ကြားဖို့ဘုရားကိုယ်တိုင်သင်ကြားနေဖို့တလို့ရတယ်ဟာလေလုယာဟာလေလုယာမိတ်ဆွေဘုရားရဲ့ခေါ်တိုင်လူတိုင်းကြားနေလူတိုင်းကြားနေနော်အကယ်၍တော့ဒီမှာရှိတဲ့သူနော်တယောက်ပြီးတော့ကျွန်တော်တက်ခံခိုင်းမယ်ဆိုလို့ရှိရင်ဘုရားကမကြားဘူးတဲ့သူတယောက်မှမရှိဘူးနော်တချို့ကနော်အိမ်မက်အဖြစ်ဘုရားစကားပြောတယ်နော်တချို့ကျတော့နော်နှုတ်ပေါ်တော့ဖတ်ချမ်းပြီးဘုရားတင်းကိုစကားပြောတယ်နော်တချို့ကြတော့လေနော်ကျွန်တော်ဒီလိုနော်ဆရာဆရာမတွေနှုတ်ပေါ်တော့ဟောပြောခြင်းအဖြစ်ဘုရားရဲ့ကျွန်တော်တစုံတစ်ခုအမြဲတမ်းစကားပြောတယ်ဟာလေလုယာဟုတ်လားနော်ကျွန်တော်ဘုရားတန်ကြားတတ်ပါတယ်ဆိုလို့ဒီနော်လက်ထောင်ပေးပါဟာလေလုယာဟာလေလုယာလူတိုင်းရှိတယ်အနည်းအများပဲဆိုင်နော်တော်နော်တချို့တော့သူတွေကကြားတယ်နော်ဖေကများများကြားတယ်နော်ဒါပေမဲ့သိပြီးတော့မလုပ်ဖြစ်ဘူးပေါ့နော်ကြားပဲကြားဖြစ်တယ်ဆိုတော့ဒီကနေ့မှာဖခင်ရနော်တင်းကိုနော်ကြီးမားဆိုအသုံးပြုဖို့အတွက်နမိတ်လက္ခဏာလုပ်ဖို့အတွက်နော်တင်းကိုနော်စကားအများကြီးပြောမှာမဟုတ်ဖခင်ရလေနော်လူတွေနဲ့အချိန်ယူပြီးတော့နော်အကြီးကျယ်နော်စကားနော်ဟိုအကြီးကျယ်နော်တနားလောက်ဖခင်နဲ့စကားထိုင်ပြောတယ်ဆိုတော့တိတ်မရှိဘူးဖြစ်တယ်ဖခင်ရဲ့စကားပြောမှာတခွန်းပဲပြောတယ်အစေခံမှာလုတ်ပါနာခံပါဆုတောင်းပါပြီးခဲ့တဲ့နော်မနေ့ကလည်းဒီဘုရားကျွန်တော်ဘုရားအစ်နော်စကားတခုပြောတယ်နော်ဒီမနေ့ထတာချင်းမှာဝိညာဉ်တော်ကျွန်တော်စကားပြောတယ်ကျွန်တော်ဘာပြောလဲဆိုတော့ငါအလုံးလုံးချင်းဝိညာဉ်တော်အလုံးလုံးချင်းဟာလေလုယာဝိညာဉ်တော်အလုံးလုံးချင်းနဲ့ဝိညာဉ်တော်နဲ့လက်တွဲမဲ့သူလိုအပ်တယ်ဝိညာဉ်တော်သူ့ဟာသူအလုံးလုံးနော်အလုံးမလုပ်သွားအောင်လူတွေနဲ့အတုံးနော်သူ့ရဲ့လူတွေသူ့ရဲ့စကားကိုနားထောင်တဲ့သူတွေအလုံးလုံးချင်းနဲ့ပြားပြီဟာလေလုယာယေရှုကပြောတဲ့အစေခံတွေကိုယေရှုအလုံးလုံးချင်းနဲ့ယေရှုကခေါ်တယ်အစေခံညာလဲဘာလို့လဲဆိုတော့နာခံခြင်းနဲ့ဟာလေလုယာယေရှုပြောတဲ့စကားကိုနာခံခြင်းနဲ့အလုံးလုံးနောက်တစ်ခုဖခင်ရဲ့အသုံးပြုခြင်းကျွန်တော်ခံခြင်းနဲ့ဆိုလို့ရှိရင်ဖခင်ပြောတယ်လို့ကျွန်တော်အလုံးလုံးရဖခင်ကျွန်တော်ဘာခိုင်းလဲဟာလေလုယာဥပမာခုနကကျွန်တော်ပြောသလိုဆုတောင်းပါဆိုရင်ဆုတောင်းပါတင်းဆုတောင်းခြင်းအဖြစ်နမိတ်လက္ခဏာတွေမြင်လဲမြင်ရတင်းဒါမှမဟုတ်တဆုံကြတဲ့ဆုတောင်းပါဥပမာလူနာတဲ့ဆုတောင်းပါဆိုလို့ရှိရင်ဆုတောင်းပြီးပါဖခင်ကအလုံးလုံးမှာဖြစ်တယ်ဒါမှမဟုတ်ကျမ်းစာဖတ်ပါဆိုလို့ရှိရင်လည်းကျမ်းစာဖတ်ပါဖခင်ရဲ့တင်းကိုတဆုံတစ်ခုပေးချင်တာဖြစ်တယ်ဒါမှမဟုတ်အစာရှောင်ပါလို့ပြောရင်အစာရှောင်ပါဟာလေလုယာနော်ဒီမှာနော်အစာရှောင်တဲ့သူတွေလည်းရှိမယ်နော်အစာနော်မရှောင်ဖြစ်တဲ့သူတွေလည်းရှိမယ်ဒါမဲ့တေချာတာကတော့ဖခင်ကတင့်ကိုတဆုံတစ်ခုစကားပြောတဲ့ခါမှာထိုပြောတဲ့အတိုင်းလိုက်ပြီးလုပ်ပါနောက်တစ်ခုတတိထားမယ်ပါလဲဆိုတော့ဖခင်စကားပြောပြီးနော်ဒါမဲ့ complain တက်တာနော်ကိုတော့အခုချိန်ကလေးကိုတော့ကျွန်မမအားသေးဘူးအလုံးလုံးနေလို့ကိုတော့ကျန်းစာမဖတ်အားသေးဘူးကိုတော့အလုံးများနေလို့လေ OT ရှိလို့လေကိုတော့နော်ကျွန်မနော်စုမတောင်းဖြစ်လိုက်ဘူး
complain with the body. Hallelujah. Payaya don't be rajno the gay, no, Payana to a low chin solution. Payaya is the god the coon, no, this a god the kumajanoa. Yes, to be rajnoa. Ye people solution, ye people in the Lord. Hallelujah. Ain't now Paima, no milk and apilama pibai. Hallelujah. Hallelujah. Deep Diniama, deep Kana Numa, Mingla Samwima, Asi can yet, not on Jin, Nakan Chiapi, Yeshu Kurapia, to a bone of King Shasi Rapibai. Hallelujah. Payahia told you now, oh, Nipa, no, Yapam Yaso Asasha Male Muba. I use only Payas about you, not upon the Rapibai. Hallelujah. Hallelujah. Dichima, no, Chinochima, Piat, Pioke as a Gabales or Bimiro Sinsajiba. Dine, Jansa Paching Api, Sudan Ching Api, no Chimo Ching Chima, Chino Piabas Pioke. No, a Yinga Harim Pione, did now some Piaja thing was Saga Piokeria, Pianabiro Sinchiba, Piajan Tingu, 2 a yan, but a thing with Chimas or don't be Mapibai. A little Mapiba. Payah Balo Male, Pejari General of Yoda. Tabe a Yira, Payapura, Lopo and the Lord. Eh, now, ma, ha, ye peated to ya, not the Bedoria, not the Asigan, Hakuro. The Poetina, no Minglas, Poetina to look at a sapili, but don't you know ye piam? To know, David of Sinzasam. Payah, do a look to the Hallelujah. Hakuro, no below a low resolution, no Amian Sinzas and Logo Pide. Payah, do a look to go down Pide. Chino Begale, Chinoe Town Pide, Nakan Chin, Payah is about Nakam the Lord. Hallelujah. Message General, no, a cool Chino Pio de Lube. Chinoaro, a second to John Neve, no, whom Sema, no Chino Chimaro, no accounts on no motive, no a second dia, no accounts on you, no good needed to the opinion solution. Gauss on Purasaka. Would you know Purasaka? Natama, Payaka, not Denetino Api, and Lulu Mapibai. Hallelujah. Balum let of you, Name Tejai, Namelekina, Payai Bono Tin Shalama Pibai. Hallelujah. These Sapi Api, Yeshu low like it, Yigani, Sapi, Piang like it, Ayani, Apiles Ro, Ajin, Luri Pins in Tare Sapi, Taye Gaune. Takei, no, Akei, no. The Gerano Tai Gauna Vemo. The Sapigu, no Yeshua, Yeshu low like an American Api low like a Sapia, Logam Shi. But also, the Mingla Samuma Luri pins in Nare Sapi, Databawa pins in Nare Sapi. The man, Yeshu low like an American Api low like a Sapia, Luri pins in Tara, Mamina. Luri low like Yaga Mamina. Hallelujah. Teacher counting us a P. Hallelujah. Payaya low vision, Luri low level check alone, minute level, Payaya the national looking up your body. Hallelujah. Hallelujah. Not the holy net, not to know. Young Kanjili. Young Kanjiliman, not to know, I know you need it, Bogo Jampi body. Bajanas, Shamari. I took that Macau, no, I took that Pansy man, a chimpanzee, and Macau amused me. Dear amused amiga, dear amused amigo, not the Kerano, no Luria, no to a Macau amused me, Peter, Luria, no Sunday Chin Kayare, Lurinele, no Tuma, a pound of machine, no a pound of machine. The man, not to know dear Chimat, no Barbie, especially. Luria to know soon be there, Luria to know Gayuma Saigu. Hello, Bogo, you know, she. Have met Yeshua Tingu, the you side of Yapi. Tingu, you eat Yapi. Luri Gayuma sign them up. Yeshu could have ya. Luri is so big that to read. No, I got them down to me. Piama de Mapama de to you, gave him for the Yeshua. How can I? No, upon the machine who makes you let me see who. Not a good 3 times, no, Koya at the Tavern or Sinchiyama, no, Haluri, no Koya, Nina, Mashilo, so we don't know. I mean, Ange, Piro, Minivane,
nó tập phim mà này nó coi cái ta nó cao hơn thế lúa đấy nó coi cái ta mà cao hơn solution nó lúa đấy nó bị lúa bong thế này mà này không na so cái nó tập phim mà nó coi cái ta cho nó kinh gì à cái mẹ nó cho nó bị lúa chi này bị lúa chi này vậy cho nó yên sang nhà đi bị basi phải giá cái tiếng siêu là chỉ là phi vậy tiếng là bị chi hallelujah nó Giêsu à Shemari miu Giêsu cô này nó Shemari miu làm cái này mà cho đi miu sao nhỉ hallelujah Giêsu tiếng của sao nhỉ tiếng của tôi quên rồi hallelujah mình là chính xác tôi quên rồi Giêsu nó tiếng của sao chúng nó làm cái này chúng nó rồi thật ra nó phải gì mà nó anh nên cả họ curo cho nó chima curo này tôi chỉ mà đấy rồi đó nó bây giờ nó tôi này tụi đó nó xí vào đấy mà tôi này tụi lấy xí đó mẹ cái tập béo này chứ nó phải gì mà tôi phân cái nó quy nó sẽ cho chi này nó quy ăn này chi này cho nó phải gì mà nó tôi là phân cái nó sẽ cho đấy nó cho đó tụi rồi nó hôm sẽ bao quy nào mà sẽ đấy sẽ đấy nó kiếm ra một quy nhiều nó đi đấy mà cho lấy bàn bảo nó cứ kiếm ra một quy này tụi lấy tiếng về biểu chính phi vào đấy rồi nó tôi chọn nó kiếm ra một quy nhiều nó vậy ta chốt ra rồi lên nó lấy mà này luôn bà nó đây là lên nó tôi bảo đấy nó chỉ nó lấy đi vào đấy so ta chốt nó phía trong là quy rồi ta chốt đâu rồi chứ nó phía trong nó quy nó rồi chứ sẽ không thành quy rồi nó sẽ đấy nó xuống cùng mà vậy nó phía trong nó phía trong là đó nó bắt đầu xuống là đó mẹ thì xong mà nó xuống mà đi gì cả nó lưu đi cái ta mà nó phải này tôi phun rồi nó phải tông như vậy nó mua rồi sau này tôi này tôi phun rồi lấy lưu đi nó sẽ cho chính xác bắt đầu là sao cái ta mà tôi được nó sẽ cho gì trong nhà gì tôi sẽ cho cái nhà rồi chứ nó cái ta mà phải sao bên nó phải làm gì Shemari amiu thì mi cái ta mà nó tôi mà cao này à nó tôi ăn này à nó tu lâu vậy nó mặc áo này à nó béo kinh bùi rồi nó béo lên xí bùi rồi Giêsu bảo luôn lên rồi chứ anh chị sao béo nó cho nó Gioan khăn gì li à bao nhiêu khoan này sao béo Giêsu Shemari amiu thì mi này sao béo Giêsu Shemari amiu thì mi mà gì đau này rồi à nó Giêsu nó tất cả nó gì sao luôn nó đau là lấy pin này nè cho nó đi mà bảo biết chuyện này rồi chứ Shemari amiu thì mi cũng béo lên xí bùi rồi nó Giêsu sao béo sao béo ra cái bài sao béo chuyện gì nó Giêsu đi mà tông này sinh ra nó Giêsu nó tu cái nó phải lấy phi đấy nó prophet lấy phi đấy nó tâm nó lấy phi nó tuy ở khuyên anh nào nó sao béo nó vốn này nè mà cao này đủ rồi sao béo Giêsu chắc chắn nó prophet mà biểu lại chắc chắn mà biểu lại sao béo nó tuy đi amiu thì mi nó sao béo nó sẽ cái nó achai mà tung ở Giêsu nó sẽ cái nó sega beli gam này sega macam ni apa no sabi lo Yesu no tu ne achi yu de sabi lo sega mi sega sa pyo elo sega pyo yin ne ba le so di Shemari amiu ti ma Yesu phaya lo phit jaung no Messiah phit jaung phaya phit jaung to ti la hallelujah no chno le no chno di ma no amu ro saung nai tu ri shi de no lu ri ne achi yu de kha ma nó lưu đi cô nó béo lên xí này nó đi luôn cả nó mũi xí hoa đi tông đi đấy nó tôi ấy chính là một cao mông số bị đó nó cho nó tí đấy thế cái mà cho nó belo cho nó sẽ khá béo à này hey nè chính mà cao mà ấy luôn này nó rồi cho nó béo lắm nhỉ nó tôi cho nó vốn này nó ấy luôn béo lại đấy cả mà lưu đi nó tất cả một béo lại bên này nó cô này nó ở xuống nó thất toán này sao cho nó bảo cái đi trang này sao chứ nó cho nó lưu đi cô béo lên xí này sao chứ nó Giêsu rồi vậy nó sẽ cao cho nó tí trả lời từ nó sẽ cao béo này nó chênh như nhau hallelujah cho nó Giêsu có được ya nó elo sẽ cao béo cái mà đi Shemari amiu thì mi thế mà tu mina apita phi đấy tu mà cao này cho nó sa béo nó béo thôi rồi cho nó chẳng hạn mà cho nó chỉ mà Gioan khăn gì
apa yang singama babilo soci mema kale takin acino di yinga chine lagam di go laye ye khachine lagam kilo mi jang thoye ko pe ba hu taw ni Yesu ka twa lo tin I lingo khoye di go la on lo hu mai no mu mema kale acino na lim shi hu so ni Yesu ka lim shi hu to sakari ma I a chang mo ka tin na ling 5 ယောက်ရှိဘူးပြီယခုတင်နဲ့နေတော့သူတွေတင်အလင်မဟုတ်ဤအရာဒီတင်ဤအရာ၌တင်ဒီမန်တော်စကားကိုပြောပြီးဟုမိန်တော်မူ၏ယေရှုဟာစကားပြောပြီးတော့ဒီရှမာရိအမျိုးသမီးအထဲမှာဘာဖြစ်လာလဲဆိုချင်းပြောင်းလဲခြင်းဖြစ်လာဒီပြောင်းလဲခြင်းဖြစ်လာတဲ့ခါမှာယေရှုကနော်သူ့ရဲ့လင်ကိုတွားခေါ်ခိုင်းတယ်တနည်းအားဖြင့်နော်သူကမကောင်းတဲ့အမျိုးသမီးဖြစ်တယ်ဆိုတာနော်ယေရှုကသူစကားပြောလိုက်တဲ့ခါမှာတခါတည်းပြောလိုက်တာဖြစ်ပါတယ်ဒီအမျိုးသမီးကလည်းနော်သူ့ရဲ့မကောင်းတဲ့ຢာတွေကျွန်တော်မြင်လာတဲ့ခါမှာဘာဖြစ်လဲဆိုတော့သူ့ရဲ့တက်တာထဲမှာအပြောင်းလဲဖြစ်လာဟာလေလုယာမိတ်ဆွေကျွန်တော်ရဲ့နှလုံးသားကိုပြောင်းလဲစေနိုင်တာဒီကျွန်တော်ရဲ့နော်တရားဟောနိုင်ခြင်းကြောင့်မဟုတ်ပါဘူးဖခင်ရဲ့ချစ်ချင်းမေတ္တာကြောင့်ဖြစ်ပါတယ်ဟာလေလုယာဒီအမျိုးသမီးကဖခင်နဲ့အချင်းချင်းတဲ့ခါမှာယေရှုနဲ့စကားပြောတဲ့ခါမှာမေတ္တာခံစားရတယ်ဟာလေလုယာဆိုတော့ကျွန်တော်ဒီမှာဘာဖြစ်ချင်လဲဆိုလို့ရှိရင်နော်ကျွန်တော်ရဲ့တက်တာနော်ကျွန်မမပြောင်းလဲနိုင်သေးဘူးဖခင်ရဲ့အတုံးပြကျွန်တော်ခံချင်တယ်ဆိုလို့ရှိရင်တော့ကျွန်တော်တက်တာထဲမှာဖခင်ရဲ့ချစ်ချင်းမေတ္တာကိုကျွန်တော်ခံယူပြီးတော့ကျွန်တော်ရဲ့တက်တာထဲမှာပြောင်းလဲမယ့်အရာတွေတချို့ရှိပြောင်းလဲရမယ်အချို့သောအချင်းတွေကျွန်တော်ပြောင်းလဲရတန်ရှင်းခြင်းအတက်တာရှိရဟာလေလုယာမတန်ရှင်းတဲ့တက်တာရှိနေမယ်ဆိုလို့ရှိရင်ဖခင်ကကျွန်တော်အသုံးပြုလို့မရဘူးဖြစ်ပါတယ်နဝိဇာတတမရှိမသူကနော်တမန်တော်ယောဟန်တို့နော်ပေတရုတို့ရဲ့အလုံးလို့ချင်းနော်ဝိညာဉ်တော်နဲ့အချင်းယူပြီးတော့ဝိညာဉ်တော်နဲ့နမိတ်လက္ခဏာတွေလုပ်တဲ့အောင်မြင်တဲ့ခါမှာသူတို့လိုဖြစ်ချင်ဝိညာဉ်တော်နဲ့ပြေးဝချင်ဒါပေမဲ့သူကဘာလို့လဲဆိုလို့ရှိရင်နဝိဇာအသက်ဆိုတဲ့အထဲမှာဖျားနဲ့စန့်ကျင်ပဲဖြစ်နေရရှိဒီအရာကိုဖယ်ထုတ်ခွင့်နဲ့လိုရတယ်ပြီးတော့အဲ့မှာဘာဆက်ပြောလဲဆိုလို့ရှိရင်အထဲမှာတဲ့နော်ခါတဲ့အရာရှိခါချီနော်ခါတီးတဲ့အရာနော်လူတွေကိုမနာလိုတဲ့အရာဒီအရာကျွန်တော်တက်တာထဲမှာကျွန်တော်နော်ဖယ်ရှားခွင့်နဲ့လိုရတာဖြစ်ပါတယ်ဟာလေလုယာဘာကြောင့်လဲဆိုတော့ကျွန်တော်တို့ကဖခင်ရဲ့အသုံးပြုခြင်းခံခြင်းတယ်ဝိညာဉ်ရဲ့အသုံးပြုခြင်းခံခြင်းကျွန်တော်ရဲ့ဘဝအချင်းကနော်အနေဆုံးဖြစ်နေပါစေဒီအနေဆုံးထဲမှာအနေဆုံးအချင်းတွေထဲကနေပြီးတော့ဖခင်ရဲ့ကျွန်တော်အသုံးပြုဖို့အတွက်ပြင်ဆင်နေခြင်းဖြစ်တယ်ဒီမှာရှိတဲ့ရှမာရိအမျိုးသမီးကိုဘာကြောင့်ယေရှုကဒီလိုစကားပြောနေရလဲဆိုလို့ရှိရင်ဒီရှမာရိအမျိုးသမီးပြောင်းလဲမယ်ဆိုလို့ရှိရင်သူ့အားဖြင့်ဘာဖြစ်မလဲသူ့ရဲ့ရှမာရိတစ်မျိုးလုံးပြောင်းလဲဖွင့်တဲ့ယေရှုကကြိုတင်ပြီးတော့မြင်ထားတာဖြစ်ပါတယ်ဒီကနေ့နောက်တစ်ခုကျွန်တော်ပြောပြချင်တာပါလဲဆိုလို့ရှိရင်ဖခင်ကတော့ကျွန်တော်ပြောင်းလဲဖွင့်တဲ့နော်ကျွန်တော်စကားပြောနေတယ်ပြောင်းလဲဖွင့်တဲ့နော်ကျွန်တော်ရဲ့အပြစ်တွေကိုပေါ်ပြနေတယ်နော်ပြောင်းလဲစေခြင်းနဲ့ဒီအကြောင်းအရာကိုကိုသိတယ်ဆိုလို့ရှိရင်ကျွန်တော်အမြန်ဆုံးဖခင်ရဲ့ခေါ်ခြင်းမှာဖခင်ရဲ့ပြောင်းလဲဖွင့်တဲ့နော်ပြင်ဆင်တဲ့နေရာမှာကျွန်တော်အမြန်ဆုံးကိုယ့်ရဲ့တာပြုတ်ပြီးမှလိုအပ်တာဖြစ်ပါတယ်ဒီရှမာရိအမျိုးသမီးကသူဘာကြောင့်ဒီလိုအပြစ်တွေလုပ်နေတာလဲဒီဒုစရိုက်ထဲမှာဘာကြောင့်ကျင်လည်နေတာလဲသူကလည်းလုံးရချင်ဒါပေမဲ့မလုံးရနိုင်ဘူးကျွန်တော်ကိုယ်တိုင်လည်းဒီလိုဖြစ်ကောင်းဖြစ်နိုင်တဆုံတစ်ခုမလုံးရနိုင်တဲ့အခြေအနေနော်တချို့တော်တွေနော်ငွေကြေးပိုင်းဆိုင်ရာမှာနော်တချို့တော်တွေနော်ဒီမကောင်းတဲ့စကားကြီးတွေຢာတွေနော်တချို့တော်တွေနော်အသွေးဟောပိုင်းဆိုင်ရာမှာညဉ့်ညမ်းတဲ့ຢာတွေဒီຢာတွေကျွန်တော်ရှီကောင်းရှိနိုင်အကယ်လို့ဒီအခြေအနေထဲကနေပြီးတော့လွတ်မြောက်မယ်ဆိုလို့ရှိရင်ဖခင်ကကျွန်တော်ကိုစပြီးတော့ကြီးမားစွာအသုံးပြုမှာဖြစ်ပါတယ်ဘယ်နဲ့ကျွန်တော်ကြည့်တဲ့ခါမှာဟာဒီအမျိုးသားအမျိုးသမီးကတော့ဒီရှမာရိအမျိုးသမီးကတော့လူရဲ့စွန့်ပစ်ခြင်းခံရတော်တော်ဖြစ်ပေမဲ့သူ့ရဲ့နော်ပေါင်းသင်းဆက်ဆံတော့မရှိဘူးနော်ဖြစ်ကောင်းဖြစ်နိုင်တယ်ဒါပေမဲ့ယေရှုကတင့်ကိုကြည့်တဲ့ခါမှာကျွန်တော်တို့ကိုကြည့်တဲ့ခါမှာအငယ်ဆုံးတော့သူတို့မမြင်ဘူးကျွန်တော်တို့
Chima so a top you nine so a minute Yeshua Mina Pibai. Hallelujah. Messi Dignima, not the Hua, General Paya a minute in the Lord. Yeshua minute, Payam in the Logino Minda the Lord. No Luri, no Angesongo, the Minakama, no, the Angere, no, a chin at the time of Piana to Chile Kama, Chino Bilugiam. Yeshua mean the Logino Mia. Now, so the amusement Piana de Kama, Happy Lesro, General Young Cantin Lee, Pine, Tomusakuma. Shamari Bimaga, a chino with me ago, Muyarugu, Tudi, Tobo you that they can do Sagaja, Tomio night made or Shamari Lu Miarudi, Yeshu Yonji Chai. Hallelujah. General Generally, Anima, Ludiaga, no, at the time of young level, a chili Macamos in Nama, Dilu Apin Chimaswa, Payaya Lolo Name. General Api, Yotam Yolama. Payaya Pianless in Apibai. Hallelujah. No Tapama Lutialo, no Ewili Hora. Elabemu. No Talama Luceola, no Chinotama, no Ewili Hopidore. Elabemu. Payaya Dite. Kana Vinchima. Hallelujah. This Shamari amused me in a Tuira. Kana Dodima Pire. Tuye, no Shamari knew my shield doing. Yaswa Pianletia. Hallelujah. Hallelujah. Messi Digni, no Genoa Chini, not Chip Pelabiro Genocia, a Chini Macamo Picam Pinane, that we may Payakina, no Tingo, Chimas or Tompuna Pibai. Hallelujah. Anges on no do. Pinya machines on no do. Payakia Mosio for the Kamale, Mosia Piore, Guro, Geno cigar needle, no needle to be. The name is cigar, no cigar, take it on a biodable. No, so go to the shit. Jonathan, whom say Mali, some point there. No, announce all of winter, no, a time of people. No, you must have got him of your taboo. I mean, Piaga, hello, hallelujah. No, hello, Malota Babu, no, Jonathan, Angevare, no, Malota Babu, Sura Duma, Chimas or Tombuchin, hallelujah. Measure Pioma, Jonathan, Piaga, Chimas or Tombuchin, hallelujah, hallelujah, hallelujah. Worship Piagan for a count. Do you new pide? Ego to be my junk kayane. Do you eat Luguri? The Mudalo. No, a Mudachi or chopping sheep. Piagan, general, the Gerano. Piagan coaching Jaratuya. The Gerano, no. Whom said the Kuli, no, Luce, whom say over. Lopen the Piagan for a Huba. Lubang Yasabu. Tingu. Hallelujah. Payaya Kodan, Payaya Saga Biochin Takumetino Japan and Luane. Hallelujah. Hallelujah. I bet you an element sangu. Payaya don't need you that Babe and Dika Chalas rock. Tem Payadan Jala. Payadan Ticha Jala. Dia never sign. Hallelujah. Hore no to know. Akuro Chinotama, Payadan Jara. Dia Chapi, Palome, let we Paya Sabiro look kind of air. General Sabiro looks on Yamapibai. That's a watery no Payaking up, no Kunachino Berodine, Lunarito Sabiro Sudan Apime, Ludia Ungli Horapime, Asajam Sudan Apime, Luna Tia Sudan Birapime. Payama to Mamu. Damano, no, that's what to read. No, I love the Kuma, Piaga look with the nose on it. Dialepina. They Charagaro Palesro, Payas about to not have been a luade. Not the Kuni, not no barbarous in Russian. Payahina, no Chimas or a Tompure, no Pogu. Maku Kanji Mama Junumia. No, Emma the Chen, General Doyan. Shimaku Kuri Kanji na. Dia Matino Babuya, let's assume, Alone and General Gini, a China to Kupibare. Liga Suere Poco. Naso Suere Poco, Yapiba. Maku Kanji na. Pangetikan into Chicama. I'm the pet.
Gadara Pito Yaucha, Yeshuri, Letega Tutuarum, the Kana Chini, Ninuto, Nasedo Tudi, Danger the Zabima, Tola, Korogo, Kayu Puli. Dimano, Ludia, Lega Naswere. Naso Swere, no? Kuna no Naso Swera Hodu, no? Achimacone, no Shimari with me. Payajima don't you? Kunotia, Lega Naswere, Lupodia. Yeshua Lati. The Gerano, no? Yeshua Lancho Toydora. Dilu net the Dog. Hallelujah. Yeshua creator Kama, no Lancho Suram Shuno. Yeshua you buy Shishi Dora Piba. Yeshua Babelos, Camero, pure time, Camero, pure time, Lude, Camero, pure time, they are ore, Camero, say kind in Amadora. Hallelujah. Eto, Camero, pure Niama, Dore, Yeshu, Dore Niama, Namelek not who be the pupil. Abetino Kuna Pore Niama, Payani go Basiga Pore, Bake you to a Hina. And our Yiji Paya to Hina land. No, no Pandai machine, no Chile, no Pandai, no bake you, Udini, Mati, Picam Pinane. Abramole Piang for a Kama, Mita Sutari Tolake. Teacher, no, the Ayani no Toya. The air took it a bill to arm. Matiu. No Piang coaching up. Nenero, no. A since I'm a solution, no, not the new way. W. Piang, Abiama, Piang called and Jarekama, Chichin Chola. End up by my Piang Abiamu, the Kubitiku, Tania Bitiniama, County Beatles from Mia. Dimale, no, Yeshu could appear to lay down a sweat and Mudan to the Kama. Babiles rock, Dimashi lay down a sweat, Mutaka, look at Shinkanzai. Hallelujah. Listen, a Dika Bajalet, Payanic no teaching, Payai Sagapio chain. The item tambo top of the one. Tigaramali, Payanga, oh, Damahanki Galalu, Moshido, Pura and Siva Payaya, Maduba. Dikala, Tanshino Wino Galaki. Yeshu go to Yakala, Yeshu go to Lurain Tobito to it. Lulu to it. Payatin Sharekala, Purani, Bogo in a team Sharekala. That Dikala Charo, Chinochama, no Yeshu, no Chinochama, Latima Tome. Mazinsavane, Yeshu Lavo, the child. We no love, hallelujah. No Yeshu line, no, Tingu, no, Kangi Kopon the Bell Lara Pimpimen. Yeshua, no Tingu, Lapiro, hey, only, so we don't Lamati Wupin. No wood, Army Latima, hallelujah. I don't know, wood, yet attention, teachers or not upon the Lord. Hallelujah. I do the mean, no Dinama, no Dimas Roshi, no, DMC, Dinama, Miran Poundness Roshi, no Home Sede Poundness Roshi, Payantan below Chamless so that no, a chicken chare, no, a chicken chare, so we met the Gedi a chicken near Loma main point in Kibari. Hallelujah. Payantan chata point to it, no Payana chain you point to it. Attend on it, whom say it, a cheesy thing being Kibari. Hallelujah. Below the mele, quiet time he point to it. No, Timbila, Timbile. Mayapida Vashida. Mayapido, Payana Machao, Mayada Macharo, Apiabelo, Topium Nesudo, Payacum Limpian Rotte. Adika or Kuna Perdue. Chuma Piatan, Paya in Nokabado, the jump by the bite, no, Tamanama to Patore, jump by the bite, you know, quite time you the quite time jump by the Paika, and Matamata Goba Akibai. Hallelujah. As I'm to need time. Payadan to know Japan the Lord. Payatina, no, hello, no, not the choke, no, the Garab, the Amuda, no, lay on the sweater to Mizaro. No, Payaya Jimas or don't you chin, no, two Babylus, no, the Mako Kanjina, a pine in the same hour, no, Babylus, Toduri, Twari, Yeshudi, a Benya, Jesu Puro Murigo, they got only. The Dean Chap or the PA, cutting not to Rodi, and Ochin Shijai. They got all these, so that no,
မြို့10မြို့ရှိတယ်လို့ကျွန်တော်သိရတယ်နော်ဆရာတို့နော်ဆရာမတို့နော်မကြာခဏဟောတယ်မြို့10မြို့မှာတရားဟောတဲ့လူတွေကိုပြောင်းလဲစေတဲ့ပုံကိုဖြစ်လာဟာလေလုယာမိတ်ဆွေနော်ဒီမှာနော်ကျွန်တော်ကျမအဖြစ်နော်ကျွန်တော်တို့ရဲ့နေထိုင်တဲ့မြို့တွေပြောင်းလဲနေပြီဆိုတဲ့သူရှိလားမျော်လင့်ခြင်းရှိဟာလေလုယာလူပါရှိနေတယ်ဒါပေမဲ့မပြောင်းလဲတာတူပြောင်းလဲတော့မယ်ဟာလေလုယာနော်ဒီမှာယေရှုကဒီမှာတွေ့လာတဲ့ပုဂ္ဂိုလ်ကလေကောင်နဲ့ဆွဲတဲ့သူနော်ယေရှုကိုယ်တိုင်တော့လာတွေ့စေချင်တယ်ဆိုလို့ရှိရင်တော့တင်လေကောင်နဲ့ဆွဲလို့ပဲနေမှာဖယားကြီးကိုယ်တိုင်ကျွန်တော်အတုံးပြပွင့်နော်ဖယားအတုံးပြပွင့်အတွက်နော်ကျွန်တော်နော်ချစ်မစက်ကချင်နေနော်အတုံးပြချင်းခံချင်နေနော်ကျွန်တော်အခုပြောတယ်နော်ဖယားတန်ကျွန်တော်ကြားတတ်တယ်ဟာလေလုယာဖယားတန်ကြားတတ်တဲ့သူတွေဖယားကြီးမှတော့အတုံးပြနိုင်သေးတယ်ဟာလေလုယာဒီမှာရှိတဲ့လေကောင်နဲ့ဆွဲတဲ့ပုဂ္ဂိုလ်ကသူကကျမ်းစာမဖတ်ဘူးနော်ဖျားကြောင်းလည်းမတော်ဘူးနော်ဟုံးဆက်လည်းမတက်ဘူးသူဘယ်မှာနေလဲတင်းကြိုက်မှနေတယ်ဒါပေမဲ့ယေရှုကအဲ့လိုပုဂ္ဂိုလ်လည်းဂရုစိုက်တဲ့ဖျားဖြစ်တယ်နော်ခုနရှင်မာရိအမျိုးသမီးထက်သူ့ရဲ့အချိန်ကပိုဆိုးတယ်ရှင်မာရိအမျိုးသမီးကနော်အိမ်မှာနေလို့ရသေးတယ်နော်လူတွေနဲ့တွေ့လို့ရသေးတယ်ဒါပေမဲ့ဒီမှာရှိတဲ့နော်လေကောင်နဲ့ဆွဲတဲ့သူကတော့ဘယ်သူမှနဲ့တွေ့လို့မရသူကနော်အဝဆာနဲ့မဝတ်တော့နတ်ဆွဲတဲ့သူကြောင့်ဆိုဖယားခင်ကကျွန်တော်တို့ကိုနော်ဘယ်လိုအခြေအနေပဲရှိတင်နေကျွန်တော်ဖယားခင်ကရွေးကောက်တယ်ဟာလေလုယာဖယားကတင်နေကျွန်တော်ဘယ်လိုအခြေအနေရှိဘယ်လိုအဆင့်တန်းမှာပဲရှိဖယားကတင်နေကျွန်တော်ရွေးကောက်နေစေပဲဖြစ်တယ်ဟာလေလုယာဟာလေလုယာဒီကနေ့ကျွန်တော်ဘာဝတ္တိရှာနော်ကျွန်တော်ဖယားအသုံးပြုဖို့အတွက်နော်ဖယားနဲ့ကျွန်တော်ကျမနဲ့ဖယားနော်အလုပ်လုပ်ချင်တာကျမဖြစ်ချင်တယ်နော်လိုချင်တယ်ဆိုလို့ရှိရင်နော်ကျွန်တော်တို့ကဖယားတန်ကြားနေတဲ့မှာထိုးရောက်ကျွန်တော်တတိပြုရတယ်ယေရှုကိုယ်တိုင်ဘာကြောင့်ဒီမှာရှိတဲ့လေကောင်နဲ့ဆွဲတဲ့သူလာတွေ့ရလဲဆိုရင် तू ကနော်ကျမ်းစာမဖတ်တော့စုမတောင်းတော့ဖယားနဲ့အချိန်ယူတာမရှိတော့ဒီကြောင့်ယေရှုကိုယ်တိုင်လာတွေ့ခြင်းဖြစ်တယ်ဟာလေလုယာမိတ်ဆွေကျွန်တော်ကြီးဆိုတဲ့ကြောင့်ကျမ်းစာဖတ်နိုင်နေတယ်နော်လေကောင်နဲ့ဆွဲတဲ့သူမဖြစ်သေးဘူးဟာလေလုယာဖြစ်လာမယ်လို့နော်မျှော်လင့်ခြင်းပေးတာမဟုတ်ပါဘူးနော်ကျွန်တော်ဖြစ်မှာမဟုတ်ဘူးအာမင်ဟာလေလုယာနတ်ဆိုးဆွဲပဲကျွန်တော်အချိန်မရှိဘူးနတ်ဆိုးတွေကျွန်တော်နင်ထုတ်ဖို့အတွက်ဖြစ်တယ်ဟာလေလုယာအာမင်လေကောင်နဲ့ဆွဲတဲ့ဒီအမျိုးသားပြောင်းလဲတဲ့ခါမှာဒေကာပေါလိပြည်တစ်ခုလုံးမှာယေရှုနာမလူတွေပို့ပြီးတော့တည်လာတယ်ဒေကာပေါလိပြည်မှာယေရှုကိုယ်တိုင်ဒီအမှုတော်စဆောင်တဲ့အချိန်မှာတွားခဲ့တယ်ဆိုတာမြင်ရတယ်ယေရှုတွားပြီးတဲ့နောက်ပိုင်းမှာဒုတိယအမှုတော်ဆောင်တဲ့သူဖြစ်ကောင်းဖြစ်နိုင်တယ်ဟာလေလုယာဒီကနေ့ပြောပြချင်တာမိတ်ဆွေကျွန်တော်ဘယ်လိုအခြေအနေပဲရှိပါစေဖခင်ကကျွန်တော်ကိုကယ်နှုတ်ခြင်းဒီအခြေအနေကနေပြီးတော့တင်းနေကျွန်တော်ကယ်နှုတ်ပြီးတော့ကြီးမားစွာမြို့တစ်မြို့လုံးဟာလေလုယာတိုင်းပြည်တစ်ခုလုံးပြောင်းလဲအောင်ဖခင်ကတင်းနေကျွန်တော်ကိုကောင်းချီးပေးချင်တာဖြစ်ပါတယ်ဟာလေလုယာကျွန်တော်ဘက်ကနေပြီးတော့နော်ဖခင်ရှင်အသုံးပြုဖွင့်အတွက်ဖခင်ရှင်ခေါ်ဆောင်ဖွင့်အတွက်နော်ဖခင်ရှင်ခေါ်လို့ရတဲ့ဖခင်စကားတန်ကြားလို့ရတဲ့နေရာမှာကျွန်တော်နေဖွင့်တယ်လို့ရတယ်ရှမာရိအမျိုးသမီးကဖခင်ယေရှုနဲ့အချိန်ယူပြီးတော့စကားပြောတယ်ပဲကျွန်တော်ကဖခင်နဲ့ကျွန်တော်အချိန်ယူရဖခင်အသုံးပြုခြင်းနဲ့ဆိုပြီးတော့ကျွန်တော်ဒီအတိုင်းတော့ကျွန်တော်နေလို့မရဟာလေလုယာဖခင်နဲ့ကျွန်တော်အချိန်ယူဖွင့်တယ်လို့ရတယ်ဟာလေလုယာနောက်ဆုံးဖခင်ကသူပြုတ်တဲ့ယေရှုကသူပြုတ်တဲ့အမှုထက်တာကြီးကြီးတဲ့အမှုတွေကိုပြုတ်စေခြင်းနဲ့ဟာလေလုယာအာမင်နော်ကျွန်တော်တို့ကတဆုံတယောက်ရဲ့နော်အမှုတော်ဆောင်ခြင်းအပြင်ကျွန်တော်ကလွတ်မြောက်တဲ့အခြေအနေမှာဖခင်ကမထားချင်ဘူးကျွန်တော်အပြင်လူတွေကိုပြန်လဲပြီးတော့လွတ်မြောက်စေခြင်းနဲ့ဟာလေလုယာဒီအစစ်နော်ခြေနေတစ်ခုပဲမဟုတ်ဘူးနော်ယေရှုကသူပြုတ်တဲ့အမှုတွေထက်တာကြီးတဲ့အမှုတွေကိုပြုတ်စေခြင်းနဲ့အဲအကြောင်းကျွန်တော်ကဘာလို့ရမလဲတန်ရှင်းတဲ့ဝိညာဉ်တော်ကျွန်တော်အမြဲတမ်းဆံငါဖွင့်ပြလို့ရတယ်ယေရှုကတွေ့တဲ့ဘဲတော်တွေကိုပြောသလိုပဲတန်ရှင်းတဲ့ဝိညာဉ်တော်ကိုစောင့်ခိုင်းတယ်ဝိညာဉ်တော်ရဲ့ဖြစ်ဆိုခြင်းကိုခံယူခိုင်းတယ်ဟာလေလုယာဟာလေလုယာကျွန်တော်အမြဲတမ်းဝိညာဉ်တော်နဲ့ပြည့်ဝခြင်းနေရစေနေမှာကိုရောကျွန်တော်ထားရဖြစ်ပါ
တင်ထိုက်ရဖြစ်ပါထိုက်ရဖြစ်ပါတင်တောင်းတလောက်တင်လိုချင်တဲ့အမောက်ပမာအနာအတိုင်းဖခင်ကတင်တဲ့ကျွန်တော်ကိုဖြည့်ပေးမှာဖြစ်ပါတယ်ဟာလေလုယာအခုဆိုလို့ရှိရင်တော့ကျွန်တော်နော်တချို့နော်ဒီမှာရှိတဲ့နော်အားလုံးကနော်ဖခင်ရဲ့အသုံးပြုခွင့်တွေနော်ဖခင်ရဲ့တဆုံတယောက်ဖြစ်ချင်တယ်နော်ဖခင်ရဲ့နော်အသက်ရှင်ပြီးတော့လူတွေကိုကောင်းကြီးဖြစ်စေချင်တယ်လူတွေကိုကောင်းကြီးဖြစ်စေဖို့အတွက်နော်ကျွန်တော်တို့ကဝိညာဉ်တော်ပါဖွင့်တယ်လို့ရတယ်ဝိညာဉ်တော်မပါလို့မရဝိညာဉ်တော်မပါလို့မရနောက်တစ်ခုကျွန်တော်ပြပြချင် online ပေါ်မှာ Facebook ပေါ်မှာနှုတ်ကပတော်တင်နိုင်နော်လူအများကြီးကျွန်တော်ကောင်းကြီးရမလားကိုတင်လိုက်တဲ့အရာကြီးဝိညာဉ်တော်ပါဖွင့်တယ်လို့ရတယ်ဝိညာဉ်တော်ဖွင့်ပြတဲ့နှုတ်ကပတော်ဖြစ်ဖွင့်တယ်လို့ရတယ်ဟာလေလုယာတချို့သောသူတွေရှိတယ်နော် Facebook ပေါ်နော်နှုတ်ကပတော်တင်လိုက်တာနဲ့like ဘယ်လောက်ရပြီလဲနော် comment ဘယ်လောက်ရပြီလဲဆိုတော့အဲ့ဒါလို့ချင်းနော်လူတွေကောင်းချီးရမှာမဟုတ်တင် like ပဲရမှာဖြစ်တယ်။ဘာကြောင့်လဲဆိုတော့နော်တင်က like လောက်ပဲမျောလင်းတာဖြစ်တယ်။နော်ဘယ်နှစ်ယောက်ကဘယ်သူကနော်ဘယ်ကောင်းလေးဘယ်မင်းလေးကနော်ကျွန်တော်နော်ဒီအသေးပုံပေးတယ်။တင်အဲ့ဒါမျောလင်းအဲ့ဒါပဲရ။နော်ဒီထက်လူတွေတော့မပါဘူးလို့တော့ထင်တယ်။ယုံကြည်တယ်မျောလင်းတယ်အာမင်။ဆိုတော့ကျွန်တော် online ပေါ်မှာတင်တဲ့နှုတ်ကပတ်တော်ဒီဝိညာဉ်တော်ဖွင့်ပြတဲ့နှုတ်ကပတ်တော်ဖြစ်ရ။ဒါဆိုလူတွေကောင်းချီးရမယ်ဟာလေလုယာလူတွေအသက်တာပြောင်းလဲလာဟာလေလုယာဆိုကျွန်တော်ရဲ့လှုပ်ဆောင်ခြင်းတိုင်းမှာဝိညာဉ်တော်ပါခွင့်လို့ရတယ်ဖခင်ရဲ့အသုံးပြုခြင်းနော်ဖခင်နဲ့အလုံးလုံးခြင်းတယ်ဆိုလို့ရှိရင်တော့ဝိညာဉ်တော်ပါမှရဝိညာဉ်တော်ပါမှတည်းဝိညာဉ်တော်ကနော်ဖခင်ရဲ့အလိုတော်ကိုပြည့်စုံလာခွင့်အတွက်ကြီးမားတဲ့အမှုတွေကိုလှုပ်ဆောင်ခွင့်အတွက်ကိုညီပေးတဲ့ပုံကိုဖြစ်ပါတယ်ဖခင်ရဲ့ကျွန်တော်နဲ့တူနော်ကိုညီပေးဖို့ကဖခင်ဘက်ကအစဉ်သင်ရှိတယ်ကျွန်တော်တို့ဘက်ကဖခင်ရဲ့ကိုညီချင်းကိုခံယူပြီးတော့ထိုဝိညာဉ်တော်နဲ့တူတွားပြီးတော့အလုံးလုံးပွင့်တဲ့ကျွန်တော်အမြင့်ဆုံးကျွန်တော်ပြင်ဆင်ရမှာဖြစ်ပါတယ်ဟာလေလုယာဟာလေလုယာအာမင်ကျွန်တော်ဒီမှာအဆုံးသတ်ခြင်းနဲ့ဒီကနေ့နော်ကျွန်တော်ကျမတော့အငယ်ဆုံးတော့သူပါရာထိုးလည်းမရှိပါဘူးပညာလည်းမရှိပါဘူးကိစ္စမရှိဘူးနော်အဲ့ဒါတွေမပြောနဲ့တော့ယေရှုဒီနေ့ပြောတယ်သူပြောတဲ့စကားအာရုံစိုက်ပါဟာလေလုယာဟာလေလုယာဒီကနေ့ဖခင်ပြောတဲ့စကားကျွန်တော်နားထောင်ပြီးတော့ဖခင်ပြောတယ်ကျွန်တော် complain မတက်ဘူးဖခင်ရေခတ်ပါရေထဲပါဆိုရင်ရေထဲလိုက်ပါဆူတောင်းပါဆူတောင်းလိုက်ပါဖခင်ရှင်ကတင်းနေကျွန်တော်လှုပ်ဆောင်ခြင်းအဖြစ်တင်းငယ်တဲ့အမှုဖြစ်ပါစေရေခတ်တဲ့အတွက်တော့ပင်ပန်းနဲ့ပင်ပန်းရလိမ့်မယ်ဖခင်လို့စီခိုင်းတဲ့ခါမှာပင်ပန်းရတာဖြစ်ကောင်းဖြစ်နိုင်တယ်ဒါပေမဲ့ဒီအရာကိုကျွန်တော်နာခံခြင်းနဲ့ကျွန်တော်တွားပြီးတော့ဖခင်ရှင်ကကျွန်တော်နည်းနည်းနာခံများဖခင်ဘုန်းတော်ထင်ရှားမှာဖြစ်တယ်ဒီမှာရှိတဲ့เนาะကျွန်တော်ဒီဗါလေမင်္ဂလာဆောင်ပွဲမှာရှိတဲ့အစီခံကြီးကရေเนาะရေအိုး6လုံးပါပဲရေဖြစ်လိုက်တာအခုကြည့်เนาะသူတို့တော့မရှိတော့တလောကလုံးယုံကြည်သူတွေအားလုံးကเนาะသူတို့ရဲ့အကြောင်းပြောနေရအဲ့လောက်ထိဘုရားအသုံးပြုချင်တာဖြစ်ပါတယ်ဟာလေလုယာเนาะကျွန်တော်ရဲ့အကြောင်းเนาะ Facebook ပေါ်မှာเนาะတနေရာလေးမှာเนาะဟာဆရာအောင်နေရเนาะအဲ့ဒါလေးလုတ်သွားပါတယ်ဆိုတော့เนาะအဲ့လောက်ပဲဘုရားကကောင်းကြီးပေးချင်တာပေါ့တလောကလုံးကိုကောင်းကြီးရစီစီပုံတက်တဲ့အဖြစ်ပြရနော်တင်းကျွန်တော်အသုံးပြုချင်တာဖြစ်ပါတယ်ဟာလေလုယာအာမင်ဆိုတော့ဝိညာဉ်နဲ့ကျွန်တော်ပြန်လည်ပြီးတော့ကျွန်တော်ဖြည့်ရအောင်နော်ကျွန်တော်ဒီညမှာအရောက်တိုင်းကိုအားပေးချင်တာဖြစ်ပါတယ်ဖခင်ရှင်အထူးကောင်းချီးပေးပါစေ